Loge na
The movement of Gosarmadri went on for the Mulavari. Dhammo Manida, Polida, Niva, Briya, Swada, Amyato, Ta, Seva, Dodia, Domyajidi, Dava, Banina, Kadi, Yaspa, Dadawa, Doi, Dukhaya gochanda boyam, sechanda boyam. Divava chanda boyam, bhavadadara chanda boyam, alunga. Loge lubhina ya logada advenai. Dhammopano gongswamadvi vento bhavavdo. Sango bhagadam liyao plethan liyao swadho Siyao dho ariyatam adom yanitagawa Yagula si tembo dhangaro asimyakbhando di Dhavabhaninam kadimya swadhadhava do'i Anodam adumasi yala swadho โอเนคิดังก็มุ่งอยู่ดูใจอยู่เจตยาเลียมีกองจิตบุญโลกิลุกยินเนียโลกะเดอด้วยนายธรรมบันโนก็สวามด้วยเว้นท้องบ่บอกดอมุลาบาบีอีเดนาดิสาวเดนาอิโดโนดังพอทุกอย่างอยู่ Oma-sa-pyo-so-ya-no-pa-na-ma-de-sa-sa-ga-jau Tha-da-o-de-a-chi-ken-se-ga-we-ja-go-la-din-du-ra-se-di-a-na-pri-ta-pa-ng-du-ti Tukhi-da-an-da-ne-pyo-pya-si-wa-ta-le-ya Se-sa-shwena-vama-dada-chan-da-yen-si-ja-go-di-hon-du-pshidya-va-se-gong-da-di Nidokha-sa-gu-yi-se-jin-se-se-jin Ho-se-na-va-yi-se-jin-swa-ta-se-jin-a-va-ng-du-ma-le-ki-we-ja-go-di-hon-du-pshidya-va-se-gong-da-di Nivayasa-adhanu-adha-bhi-paranu-adha-bhi Tandha-bhi-dhukadhi-bhi-asa-shikoto Magandha-bhi-apahundu-male-ki-vijya-bhuti-hundu-shijya-bhasi-kundhati Nidhokasa-manyumami-dhukoshi Soye manau jauja buspe mojwe jendu male kiwe ja godi hondu jitya vase gondadi. Hondu yaku swato disa daga ne bolo ato mitta de siwa do jau. Ache majya gozi kunga apchito munai ja vase gondadi. ชันตาเดลูตัตตาเดลูใช้มีดอกนาจะบ้าพอละปัตยาเลยปัตยาเลยยินเถอะจะได้จะมาสีเด็ดที่การนี้เกี่ยนที่ละครทักษะมาลาเด็ดทักษะได้เอพ่วงสกาลีกูจองผิวปีดอกพอไปบ้างเนาะ Bhāne-ānanda-dhau-me-e-vā-pari-de-vā-mānā Kaja-e-nye-adhā-dhisa-thādi Bhāne-ānanda-dhau-me-e-vā-pari-de-vā-mānā Kaja-e-nye-adhā-dhisa-thādi Bhāne-ānanda-asyambhaya-ānanda Dhau-me-asyambhaya-dhau-di
เอโยยโตปริเทวามานังโมจุยโลณีจะเลยสวยกถาเบโตเลยวะเบโลโลจีรออิญญังตะจะตะจะโตลุณะญามะตะตะวะฤโวอัตตะเตตะถะสิทธัตตายะยะสีไนบะมะลิเตยอิริโตอิญญะตะระเทวดาอะมิวอะมีอาภิเทศามะสิโตนะตะติ ဝတ္တဝါပြောဆိုရင်အာယသမန္တအာနန္ဒမထေရကိုသံဝေစေတိတတိသံဝေကာယအောင်ကောင်းစွာမသွေးလျှောက်တာပါလေတော့တည်းသာသုသာသုသာသုပရိသေဇေတောကြောင့်တည်းကန္တာကုတိတိုက်တော်အတွင်မှာ အရှင်အာနန္ဒမထေရကိုနတ်သားဓမ္မကရှောင်ထားတယ်။နတ်သားတစ်ပါးကအမျိုးအမည်အဖြစ်ထင်ရှားမရှိဘူးဆိုပေမဲ့အနိစ္စဆုံးဖြစ်နိုင်တာကတော့ပရိသတ်ကြီးကြောင်းဆောင်နတ်နဲ့သာသနာဆောင်နတ်ပေါ့ဟုတ်လား။နတ်သားကသံဝေစေတိထိတ်နှံစေတယ်။ဘာဖြစ်စေလဲ။ ထိတ်နှံပြီးတော့ကြောက်ရွံ့သွားဓမ္မမွင့်အပတ်တမဖြစ်နေတာကိုတတိပေးလိုက်တဲ့အတန်မျိုးနဲ့။အိုးအရှင်ဘုရားအာနန္ဒာအရှင်ဘုရားတို့လိုပုဂ္ဂိုလ်တွေကတော့မှအငုံမတိနိုင်အောင်ဖြစ်နေကြမယ်ဆိုရင်နဲ့ဟောဒီလောကကြီးထဲမှာရှိနေတဲ့လူနဲ့ပြန်မှတတ္တဝါအလုံးတို့ရဲ့မျက်လုံးအစုံကကျနေတဲ့မျက်ရည်တွေဘယ်လိုလုပ်ပြီးတော့တိအောင်တတ်နိုင်ပါမလဲဘုရား။ အရှင်ဘုရားတို့တော်မျက်ရည်မတိတ်ဖြစ်နေဒီလူတွေနဲ့ပြန်ပါလေဘယ်လိုလုပ်ပြီးတော့ငိုတိတ်မလဲဒီစကားလေးနဲ့ရှောက်တာဘာကြောင့်ငိုတိတ်အောင်ရှောက်ထားရတာလဲဆိုရင်ပရိသတ်အရှင်အာနန္ဒာဘာဖြစ်နေလဲငိုနေတယ်အရှင်အာနန္ဒာငိုနေတယ်ဘာကြောင့်ငိုရတာလဲဆိုတော့ငိုရတဲ့အကြောင်းရင်းကအနည်းလေးမှာပါ ပါသကတိတရား46ခုနှစ်ကဆုံးလာပြည့်နေမှာဗုဒ္ဓဘာဖြစ်ခဲ့လဲ။ပြိနိဗ္ဗာန်စံနေကိုရိနာယုံကြည်မာလာမင်းတို့ရဲ့အင်ဂျင်တော်မှာရှင်တော်မြတ်ဘုရားရဲ့ဘဝခန္ဓာခန္ဓာပြိနိဗ္ဗာန်ကနေစပြီးတော့ကိလေသာပြိနိဗ္ဗာန်အကုန်လုံးကိုရှင်တော်မြတ်ဘုရားအပြည့်တိုင်ခြွေလိုက်လို့နိဗ္ဗာန်ကိုကြွလန်းပြီ။ရောကဆုံးလာပြည့်နေ့ပြိနိဗ္ဗာန်စံပြီးတဲ့အခါ ရှင်မဂ္ဂတ္တပါတိဥဆောင်တော်မူလို့သံဃာတော်ရှင်မြတ်ဒီအဲ့ဒီမှာပထမ9ရက်ကိုပန္နေနန္ဒာရီစီမိတွင်ယုတ်ကလတ်တော်အနေနဲ့ရရကလာပြီးတော့ပူဇော်ကြတယ်ဒုတိယ9ရက်ကျတော့အဲ့ဒီယုတ်ကလတ်တော်ကိုအားလုံးတပည့်တရားဓမ္မတွေတပည့်ယဟန္တာပတိမြတ်ကြီးတွေဥဆောင်နဲ့အားလုံးတပည့်ယဟန်တွေလူတွေနဲ့အားလုံးပေါ်နေတေဇောတက်လောင်ကျွမ်းနဲ့ပြီးသိမ်းကြတယ် တတိယခொနည်းရကြတော့ကြတာလေတတ်တော်တွေကိုအဲ့ဒီမှာမင်းကောမှာဟုတ်လားဇရက်ပေါ်နေအဲ့ဒီမှာတတ်တော်တွေပူဇော်တဲ့အခါနာခွန်သုံးလीဆိုတော့21ရက်အတွင်းမှာပဲစာပနာပြီးသွားတယ်ဟုတ်လား21ရက်အတွင်းမှာစာပနာပြီးသွားတော့ အရှင်မဂ္ဂတမပတိမြတ်ကြီးဥဆောင်တော်မူကြတဲ့သံဃာတော်အရှင်မြတ်တွေအေတို့ဘုရားရှင်တော်ပြိဋိဘာသာသွားပြီဘုရားရှင်ပြိဋိဘာသာသွားပြီမဲ့တို့ဒီသာသနာကြီးကိုကွယ်လို့မဖြစ်ဘူးတဲ့မသူတော်တရားတွေမထုံးကားပြီးမှငါတို့ရဲ့သူတော်အောင်တရားတွေကိုစုပေါင်းလို့သံဃာနာတင်မယ်အဲ့တော့အနည်းချုပ်ပြောရရင်ကုတေတာလေးကိုပြန်ကြွားကြပြီ ကုသိနာယုံကလည်းအတိအကျပြန်ကြွားကြတယ်။ရှင်မဂ္ဂတမပတိမြတ်ကြီးဥဆောင်တော်မူကြတဲ့တပည့်သံဃာတွေကရာဇဂိုဘက်ကိုပြန်ကြွားတော်မူပြီးအရှင်အာနန္ဒမထေရဥဆောင်တော်မူတဲ့တပည့်သံဃာတော်မထေရမြတ်ကြီးကသာဝတိဘက်ကိုပြန်ကြွားကြပြီ။တခြားတခြားသောမထေရမြတ်ကလည်းမိမိတို့ရဲ့တပည့်တွေကိုဥဆောင်လို့ကုသိနာကိုပြန်ကြွားကြပြီ။အဲ့ဒီမှာဘုရားပရိနိဗ္ဗာန်စံနဲ့ ကုသိနာယုံကိုကြံခဲ့တာဆိုလို့အဲ့ဒီကုသိနာယုံကိုရောက်လာကြမယ်ဘုရားပရိနိဗ္ဗာန်စံလို့တည်င်းကြလို့တောကအပူနဲ့ရောက်လာမယ်ပုံကိုယ်တွေကို
ตองค์ผีปุ้ยบ่อย่างด้วยอศีปุญณมติตะบะเป็นจังเกอะดูจังเนี่ยอศีมากะตะบะมติเนี่ยแหละยาตะโจบักโกเปลี่ยนจั่วတော့มูบีอศีอานันดมติเนี่ยแหละตาวดีบักโกจั่วတော့มูบีเนี่ยตะจาตะจาတော့มติเนี่ยจี้นี่แหละมิมิโรตะเรนโซนเนาะมูเกเรเนี่ยนี้โกเปลี่ยนပြီးတော့จั่วတော့มูบีบาผิดโลจั่วย่าล่ะเลย ဥဒ္ဒေတော်အိန္ဒိယနိုင်ငံကြီးကဒီကနေ့အထိပဲဗျာအလွန်ကျင်ဝန်းတဲ့နိုင်ငံကြီးဘုရားလက်ထက်တော်မှာလည်းဒီအတိုင်းဒီတဲ့တော်ကျင်ဝန်းဟုတ်လားဘုရားအလွန်ကျင်ဝန်းတဲ့ဒီနိုင်ငံကြီးမှာဒီမစိမသေးတာကြီးမှာဘုရားကပြန်မပြိဋိဘာသာနာလဲဘုရားကဘုသိနာယောဘုရားကဘုသိနာယောမှာပြိဋိဘာသာနဲ့ဘုရားသားတော်သံဃာတော်အရှင်ပြည့်နေရောက်တော့ပြီးတော့လည်းအကုန်ကြွကြတာပဲမိတဲ့ပုဂ္ဂိုလ်လည်းပြ
ဘုရားကိုကြည်ညိုနေကြတဲ့ဘုဒ္ဓဘာသာတွေခရရဲ့အဆုံးအမခံယူနေကြတဲ့တပည့်တော်ကတွေမရှိဘူးလားရှိပါပါဘုရားတချို့ကလည်းပဲအေးတို့ဘုရားပြိနေပါစံတော်မဟုတ်ဘူးဆိုတဲ့သတင်းစကားကိုကြားတာတကယ်လက်ခံကြတယ်တချို့တချို့တွေကဟာဒါကောလာဟာလနေမှာပါတို့ဘုရားကနာမည်ကြီးတော့တို့ဘုရားကိုရှောက်ပြောတာဖြစ်မှာပါဆိုပြီးတော့မယုံမဲနဲ့စောင့်နေတဲ့ပုဂ္ဂိုလ်တွေလည်းအများကြီး ပြန်ပြေးတယ်ဒီအဖြစ်မျိုးတွေဟိုခက်ကြရမှာရှိဘူးလားရှိပါပါဘုရားဒါကြောင့်ပြေးတယ်မယုံတဝက်ယုံတဝက်နဲ့တန်တရားစိတ်နဲ့နေရတာမပင်ပန်းဘူးလားပင်ပန်းပါဘုရားအဲ့ဒီလူတွေနှလုံးသားမှာပူနေမလားအေးနေမလားပူနေပါဘုရားအင်းမဲတဲ့အောင်မယ်လေးဟောဒီသတင်းစကားကြီးကတော့အပါကြီးဖြစ်ပါစေဒီသတင်းစကားမျိုးကိုနောင်လဲမကြားပါရစေနဲ့လို့ဆုတောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပါမှာဒီတိုင်း ဒီအဖြစ်လေးကိုပြန်စဉ်းစားလိုက်တော့ဒီတရားပထမမဟုတ်သေးဘူးဒီအဖြစ်လေးကိုပြန်စဉ်းစားရင်တော့မင်းညာအေးရတယ်လေဆန္ဒနာကြီးခွဲဒီအိတ်လို့မရဘူးဩဥပ္ပညာလေးအတွက်မိသားစုကိုတော့ကဖြေဖို့ငါတရားလေးခေါ်ရမှာဘာခေါ်ရင်ကောင်းမလဲအဖြစ်လေးတွေကိုစဉ်းစားလိုက်တော့ဩဒီအတိုင်းတူလိုက်တာဟုတ်လားရှင်ပါဘုရားအခုပြောတယ်မဟုတ်ပါစေနဲ့ရောမဆူတောင်းဘူး အခုပြောတယ်မဟုတ်ပါစေနဲ့ရောမဆူတောင်းဘူးရှင်ပါဘုရားဟုတ်ပါတယ်ဒီတိုင်းပဲကိုစင်းကတယ်လီဖုန်းဆိုရင်လည်းမပြောသလောက်ပဲဟိုပါစီကောလောက်ပဲပြောတယ်အင်တာနက်ဆိုတာလည်းအင်အားနေမှန်းတော့မသိဘူးအကြောင်းမှလည်းမချိတ်တော့ဘူးစိတ်ညစ်လို့အဲ့တော့ပြောချင်တာကတည့်ရဲ့ဥပ္ပဉ္စလေးဖြစ်ပြီးနောက်တည့်ရဲ့အမေရိကန်မှနေတဲ့ဒေါက်တာဒေါက်တင်မာထွန်းဖုန်းလို့ရဲ့ရဟန်းမှအကြောင်းမှ သူကလှမ်းဆက်သူကတော့အမေရိကန်မှနေတော့ဒီစင်ကာပူကနေပို့တဲ့တရားချက်ချင်းရတာဟုတ်သူဥပ္ပဉ္စကိုယ်တိုင်လည်းပဲဆရာမနဲ့အလွန်ရင်းနှီးပြီးတော့ဘုံဘုံတို့အခုကြောင်းပေါ့အဲ့ဒီတော့အိမ်ပေါ့ဒီနေရာမှာပဲတရားတွေဟောတရားစခန်းတွေဖွင့်ပို့ပါတယ်ဆရာမလည်းဘုရင်ကပြောဆိုတံဝေကတွေရပြီးတော့ဘုံဘုံရေးတဲ့ဒီလိုကြားတယ်မေတ္တာပို့ပါဟာအကျုပ်တော့မကြားသေးဘူးအဲ့ဒီနောက်ကြမှာဒီကကြောင်းတိုင်
จ้าจ่ายเนาะบ่บ่สิเนี่ยตลอดพระสุตตองบ่มีผู้สรว่าตีบิดาบ่เป็นโลเลยสรอเมริกาเนี่ยเสียมาไทยใหญ่มาเลยตะเนี่ยเนี่ยสัตว์ตาโอ้เออแกฮู้ดอฮู้ดอไปฮู้เห็นเลยเปอีตุองค์กันนี่สิบาสิกรรมกุมมาดีเนี่ยองค์สุบิดอสุตตองมีดีตลอดบ่ปี้แกบ่เอาล่ะที่ใต้เมเนี่ยสินโนเมียเปียรุละตะโลกาลารงกาเลยเป ဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်သံဃာဆိုတာကိုကြားတဲ့ပုဂ္ဂိုလ်တွေမှာယဟန်တွေလူတွေအကုန်လုံးထဲမှာယုံတဲ့ပုဂ္ဂိုလ်တွေရှိတယ်မယုံတဲ့ပုဂ္ဂိုလ်တွေလည်းပါတယ်အလုံးဝေးလာတဲ့နေရာမှာတန်တရားစိတ်လေးနဲ့မဖြစ်ပါစေနဲ့ဆိုဆုတောင်းခဲ့ရတာနောက်ဆုံးကြတော့ဖြစ်သွားတယ်အဲ့ဒီမှာသောကတန်ကြကိုမခံရနိုင်ရဲ့ဘုဒ္ဓဇင်သောတာပန်သက္ကရာကံပုဂ္ဂိုလ်တွေငိုရပ
ကျွန်တော်တို့ဘုရားလက်ထက်ကလူတွေတော့
อาจารย์อนันดาโลมะเทียนเม็ดโตตองมาตองกะท่านเจ้ามะคันแยกไหนโลยะเยมะติ่งไหนผิดนี่เสียเราอุปัญญาเยเมรอยีมีตาสุรีตะบี้ตะกะตะกะมะนี่เย็นแน่มาตีตองกะท่านเจ้าบะลောက်เนี่ยปู่ลောင်ไล่มะเลยโกจินสาบี้แล้วนอกไปเนี่ยบาวุอิญญ์เนี่ยสาตีบาเลยหรอล่ะเอ้ยเนาะเสียนอเมียพะยาเยแท้ตองมวยเราเวกวยโลปีได้อะจิน อดีตอดีตเราไม่ได้มีอะไรมีมีโดยอดีตก็เปลี่ยนจั่วหมู่ได้อาคารเด้อศีอานันดาไม่ได้ญาติกันไปโจ่ลาเลยตาวุฒิตาวุฒิปีโจ่ไล่ตาชีจินกะยีปริตัยที่ขึ้นโหลเพียงขี้หมดชีจินกะยีเนี่ยจั่วลาเลยแล้วนั้นขี้มาชอกจักแล้วบ่อวะศีพญาอานันดาอะเหนงก็ศีพญาโนญีรอนอนโดยจั่วลาจักเองภิ พระยาศีโกรมยักษ์ก็ชื่อรองมอกก็นี่จั่วชื่อรองก็จั่วละเลยศีลโนพระยาเนี่ยรอบต่อมาอาศีพระยาก็จั่วละเนาะหมู่นี้อะกุอาศีพระยาน่ะชื่อซုံးก็ค้องซ้องก็จั่วละเนาะหมู่นี้ดาส่วนตะบี้น้องโหจ่ายาได้ตะเรงสกาที่อปันขึ้นนี่บีนะพระยาอ๋อตันเตยสิทธิ์บ่มาตันเตยนี่วนเนาะชอกจักโหจักนี่บ่หลุเต็งโหได้บ่กูอ่ะงู ยินบัดสีจี้ပြီးတော့တပြန်းပြန်းရိုက်ပြီးတော့ငိုတဲ့ပုဂ္ဂိုလ်ကငိုကြားရတဲ့သတင်းစကားအတိုင်းအရှင်ဘုရားတို့ပြောတဲ့အပန်တရားကိုကြားလိုပါပြီရှင်တော်မြတ်ဘုရားပြိဋိဘာသံဃာဆိုတဲ့သတင်းစကားဒီတကယ်ပဲဟုတ်နေပြီလားဘုရားတဲ့ငိုလိုက်ကြတာအရှင်အာနန္ဒာကိုသင်္ကန်းဆွဲတဲ့ပုဂ္ဂိုလ်ဆွဲလက်မောင်းပတ်တဲ့ပုဂ္ဂိုလ်ဘာခြေတော်ပုတ်ပတ်တဲ့ပုဂ္ဂိုလ်ဘာနေဘူးကြတယ်
Karma bhaudra niya nalongarema longjuan niya loka mita miliya niko Anita doka nata niyari piya vino asyana nama timiya toka wo piyo ki bigaya bale Tala lo aloye angumya yiri siku hoye Tabi dola bi dola bi toka danja di dila anisa makane Anisa ya tapo sura di daime ngalo leta ni tuaya mabo ခေါ်လိုက်တဲ့တရားတွေဒါဆုံးဆုံးသွားတယ်တဖြည်းတဖြည်းနဲ့ဇီတော်ရွှေကြောင်းတော့ရောက်ဇီတော်ရွှေကြောင်းပေါ်ရောက်ပြီဆိုတဲ့အခါကျတော့ဘုရားရှင်သတင်းလုံးနဲ့ကဏ္ဍကုတိတိုက်လေးကိုတကားလေးလှမ်းကြည့်ရင်တော့ငါတရားနာမှာပဲသူနေခဲ့တာရှင်အာနန္ဒာအဲ့ဒါပဲပြည့်တယ်တလုံးသားတွေမှာမခံနိုင်တာအဲ့ဒါပဲဘုဒ္ဓဇင်အရှင်အာနန္ဒာဆိုရင်သောတာ သောသောတို့ဟာတလန်းလုံးမှာငိုနေတဲ့အငိုမြေကြီးကိုတိအောင်အနိစ္စတရားတွေနဲ့ဟောခဲ့တော်လဲခန္ဓာကိုယ်ဒီတိုက်တော်တကားလေးကိုပွင့်ပြီးတဲ့အချိန်နဲ့ရှင်တော်မြတ်ဘုရားသတင်းသုံးတော်မူခဲ့တဲ့သလွန်ကြောင်းဆောင်လေးတွေကိုကြည့်တော်မူလိုက်တဲ့အာနန္ဒာရှင်တော်ကအပြင်းအကျွတ်လာပြီဘယ်သူရှိနေ။ဘုရားရှိတယ်အခုပါရှိနေ။ရှိတော့ဒီတော့အဲ့ဒီအချိန်ကြတော့ပရိသတ်ကြီး အနန္ဒာလည်းမခံနိုင်တော့ဘူးအကုန်လုံးကိုအကုန်တိတ်အောင်ဟောခဲ့ရပေမဲ့တကယ်တော့မိမိနဲ့ဘဝမှာအတူနေခဲ့အတူစားခဲ့အတူထိုင်ခဲ့တဲ့နေရာတွေရောက်ပြီဆိုတော့အရှင်အနန္ဒာရှင်တော်မြတ်ဘုရားသတင်းသုံးတော်မူတဲ့ပလင်တော်ကြီးကိုမျက်လုံးကြီးနဲ့စူးစူးဆိုင်ဆိုင်ကြည့်နှလုံးသားကကတက်လာတဲ့သောကတန်ကြကြောင့်မျက်လုံးအင်းကကြလာတဲ့မျက်ရည်တွေတသွင်းဝင်စီးလို့ကြလာလိုက်တာ လောက်ကလည်းပြောပြီ။အိုးဘုန်းတော်ချက်ပါစက်ရှင်တော်မြတ်ဖျား။ဟောဒီနေရာလေးမှာရှင်ဘုရားကအဘောကသတင်းသုံးတော်တပိတော်ကအောက်ကကြုံကြုံလေးထိုင်ပြီးတော့ဩဝါဒတရားတွေနာခဲ့ပါတယ်ဖျား။ဟောဒီအရှင်ဘုရားရဲ့ဒီမှာကတ်လို့ထားတဲ့၆နေ့ပတ်အိုးတွေဒီရှင်တော်မြတ်ဘုရားရဲ့ရွှေစိတ်တော်ကြီးလင်ဖို့ရန်အတွက်တပိတော်ကတ်ခဲ့တဲ့ပန်းတွေဖြစ်ပါတယ်ဖျား။ ဒီနေရာလေးကအရှင်ဘုရားထိုင်ခဲ့တဲ့နေရာလေးပါခင်ဗျာဒီနေရာလေးကအရှင်ဘုရားနဲ့တပည့်တော်တရားစကားတွေဖွဲ့ကြတာကြခဲ့တဲ့နေရာလေးပါခင်ဗျာတဲ့သလွန်ကြောင်ဆောင်လေးဟိုဘက်ကိုရွှေ့လိုက်ဒီဘက်ကိုပြန်ထားလိုက်ပြိုးနေတဲ့ချောင်းနေတဲ့ပန်းမိုက်ကလေးတွေကိုသုံရင်းနဲ့အရှင်အနန္ဒာလှုပ်ရှားသမျှခြေလန်းနေမှာလှုပ်ရှားသမျှအမူအရာတွေမှာနှုတ်ကလည်းတွတ်တွတ်နဲ့ပြောနေတယ်မျက်ရည်တွ
ကိုယ်နဲ့ဖြစ်တွေ့တဲ့နေရာရောက်ပြီဆိုတော့ဘယ်လို့မှမခံနိုင်တော့
ကံနေတော့မှာအဲ့မှာထကရာထဲမှာဖွင့်လာအများကြီးပဲအဲ့ဒီတလုံးညောင်းဆောင်သားမှာပဲထိုင်ပြီးတော့ဟောရီအချင်းတရားရှင်မယားရေချိုးတဲ့အချင်းဖြစ်ပါတယ်တပည့်တော်ရေမူရေကျန်းတဲ့ကတဲ့အချင်းမှာဟောရီအချင်းတရားရှင်မယားအော်ဝါဒပေးတဲ့အချင်းဖြစ်ပါတယ်ဟောရီအချင်းတရားရှင်မယားမျက်နာတော်တည်တဲ့အချင်းဖြစ်ပါတယ်ဟောရီအချင်းတရားရှင်မယားဒီတိဟပေးရလို့ခေါ်တဲ့အချင်းတွေမင်းတို့ရဲ့အချင်းမျိုး ਨੇ တလုံးကြောင်းသောမှာလဲလျောင်းလို့ကျင်းဆက်တဲ့အချိန်ဖြစ်ပါတယ်ဗျာတဲ့တန်းစီပြီးတော့နှုတ်ကရွှင်ရင်းနဲ့ငိုးနေတာဘယ်လုံးမှငိုမတည်ဘူးအဲ့တော့ပြောလို့တာကပရိသတ်ရဲ့တဆင့်တော့ပြီးသွားပြီရှင်တော်မြတ်ဘုရားပရိနိဗ္ဗာန်ဆံငယ်လို့တည်ဆောတဲ့တောင်ကျော်ပြီးလို့သတ်တော်တော်ကြာနေခဲ့ပြီတိုးတော်တဲ့မိမိတို့အကျိုးနေခဲ့တဲ့နေရာလေးပြန်ရောက်လာတော့ရှင်အာနန္ဒာ နှလုံးသားမှာပြန်ပြီးတော့အသက်ပေါ်လာပြီဟုတ်လားအဲ့ဒါလေးကိုတိုင်ပြီးတော့ဘုံဘုံကသတိရတာပါဩမပဲပြောပြောကိုတည်သွားတာမဟုတ်ဘူးကိုတည်လောက်အောင်ဖြစ်နေတာတော့ကိုနောက်ကတရားဓမ္မတွေဒီလောက်ပူလောင်နေကြရအခုကိုကြီးညိုလေးစားတဲ့တကယ်တရားဟောတရားပြကိုရဲ့ဆရာအရင်တပါးပြန်တော်မူသွားတဲ့ပြင်းသုံးသွားတဲ့ဒီနေရာလေးရောက်ရင်လေတော့ကတန်ချက်ကမပေါ်ဘူးလား ဟုတ်လားသို့တော်ပြိတ္တိပေါ်တာဒီအပြစ်မဟုတ်ပါငိုတာဒီအပြစ်မဟုတ်ပါပူခြင်းတလောက်ပူလိုက်ငိုခြင်းတလောက်ငိုချလိုက်ဟုတ်လားသို့တော်အရှင်အာနန္ဒာမထေရအငိုမတိတ်တဲ့အချိန်လေးမှာကျောင်းဆောင်နှစ်ကြီးကိုယ်တိုင်ဓမ္မဖို့ရင်သာသနာဆောင်နှစ်ကြီးကိုယ်တိုင်တတိပေးလိုက်သလိုပါပဲအငိုမတိတ်တဲ့အာနန္ဒာကိုဘယ်သူကတတိပေးရလဲကျောင်းဆောင်နှစ်က ဟုတ်လားအိုးအရှင်ဘုရားအာနန္ဒာအရှင်ဘုရားတို့လိုတရားရင်နှလုံးသားမှာကိန်းနေတဲ့ပုဂ္ဂိုလ်တွေကတောင်မှအငုံမတိနိုင်လောက်အောင်သောကတန်ချက်ဒီခံစားလို့နေရတဲ့ဆိုရင်တဲ့တရားတရားသောလူတွေနဲ့ပြန်မာရည်နှလုံးသားတွေကသောကမိတောက်မိလျံဘယ်လိုပုဂ္ဂိုလ်ကငြိမ့်အေးပေးပါမလဲဖုရားအဲ့ဒီအတန်လေးကြားလိုက်မှအရှင်အာနန္ဒာတံဝေစေတိ ထိတ်တန့်သွားတယ်။တံဝေကရပါတယ်။အော်ဟုတ်သားပဲ။ဒီစကားလေးပြောရင်အဲ့လိုပေါ့ဟုတ်လား။အော်ဟုတ်သားပဲ။ငါတတိတွေလွတ်ပြီးတော့ငိုနေလိုက်တာ။ငါတို့ကပူနေတဲ့မိတော့ဒီကိုငြိမ်ပေးရမယ့်ပုဂ္ဂိုလ်တွေရှင်တော်ပြဘုရားပရိနိဗ္ဗာန်စံလို့သတင်းကြားတာကိုတကယ်သိသွားတဲ့ပုဂ္ဂိုလ်တွေနှလုံးသားတွေကအငုံမတိတ်လောက်အောင်ခံစားနေရတဲ့သောကတန်ရဲ့ကိုဖြေစေရမယ့်ပုဂ္ဂိုလ်တွေတဲ့ဖြ
ကျောင်းအောင်မလဲမေတော်ကြီးနဲ့နာနေမှာချင်ပါတယ်နာနေမှာပါဟောဒီဆရာတော်ဥပုညာနန္ဒရဲ့မေတော်ကြီးနဲ့တကွာအားလုံးတော့တရားဓမ္မပေါင်းစုံတော်နေအားလုံးတော့တပည့်ညာတော်တွေတပည့်တရားဓမ္မပေါင်းစုံတော်ကောင်းနေလည်းနှလုံးသားမှာပရိသေကြီးကိုကြားတဲ့အချိန်တည်းကတော့ဒါကြီးခံစားရလိမ့်မယ်ဟုတ်လားအခုလည်းပဲပရိသေကြီးဘယ်တော့မှသာဝေကညာယူဖို့ကောင်းတယ် ဒီအတော်တော့အကောင်ဟိုကပြန်လာတော့အယူပြလေးတော့မနေသေးနိုင်ရတယ်။အဟောဘုမကောင်းဘူးလား။မကောင်းပါဘူး။သိတာမို့မကောင်းဘူးလား။မကောင်းပါဘူး။အဲ့တော့ဒီလူတွေခံစားရမှာပဲ။အဲ့ဒီခံစားချက်တွေကအမြင်နဲ့ခိုင်းရမို့တော့နည်းနည်းသက်သာပဲ။ဟောဒီကြောင်းတိုင်းရဲကိုဝင်လာတယ်ဝင်လာတိုင်းမှာအဆောင်လေးမရမယ်ဆရာတော်တရားဟောတဲ့နေရာဆရာတော်သတင်းသုံးတဲ့နေရာတွေကိုမြင်နိုင်မြင်နိုင်မှာတဲ့။တောကတွေမဝင်နိုင်ဘ
อาลองน้อเดกะระมาปองตรอเนี่ยณลงน้าเนี่ยมาเลยเพมะคันยะနိုင်เนี่ยตอกาตันแจ่จ่องจะนาเมญะยีดิงูจะบาลิเมเนาะกูจินสาบาเลพ่อๆมาเลยเมรอยีสีดิเดอ๋อโลอเมจินกูจินสาหะเบญเปียวๆงูราดิก็รอปี้ตั๋วไปตลอดอะชินอานันดาโกจ้องส่องณจิตริปี้ตลอดเบงาเลอาลองโกรองูลิตึกพ่อรอตริปี้มาเบ ဟုတ်လားအတိတ်ဆိုတာအဝေးကြီးဟုတ်ရဲ့ဟောဒီစက္ကံရဲ့နောက်မှာကြံခဲ့တဲ့စက္ကံတိုင်းဒီအတိတ်ပါပဲအတိတ်ကကြံခဲ့တဲ့စက္ကံတိုင်းဒီပရိသတ်ကြီးဘာမှပြန်လဲပြုပြင်လို့မရတော့ပါကောင်းတာတွေပြုခဲ့ပြီဆိုရင်လည်းပဲပီတိလေးနဲ့ကျေနပ်ယုံပါပဲမကောင်းတာတွေပြုခဲ့ပြီဆိုရင်လည်းတောင်တလေးနဲ့ပူဆွေးယုံနေရှိပါတယ်
ပေတော့မှပြင်မရပါပါပါရပါမလားရပါပါဗျာကြံသေးသလားပြီးသွားပြီလားပြီးသွားပြီအားလုံးပြီးသွားပြီဥပုံညာဆိုတဲ့ရုပ်ကလက်တော်တော်မကြံတော့ဘူးဆိုရင်ပြိတ္တာကြီးမိမိမျက်လုံးကကြားတယ်မျက်ရည်တူသည်သူ့အတွက်ပင်မစေတာလားကို့အတွက်ပင်မစေတာဟုတ်ပါဘူးဗျာအမတ္တမကြီးလိုက်မယ်ဆိုရင်အမတ္တမကြားလိုက်မယ်ဆိုရင် ตุ๊อั่วเปมันสีดาล่ะโกอั่วเปมันสีดาอ่าครับเปียนผุเปลี่ยนลงมาไม่ได้หรอกครับอุปมาบ่เนี่ยพ่อๆนี่เนี่ยอุปมาเปจิพ่อๆมะนิดกะดีเฉยมาไอซีโอทาได้มาหอดมั้ยล่ะอเมริกาเนี่ยตะแกยีตะแกอทินชาเนี่ยนิวยอร์กမျိုးเนี่ยมอนไซน์เนี่ยซีกันเนี่ยก็อินดัสเกเรมายောက်นี่ได้โกรอ๋อปริไดမသေးသေးတဲ့အတွက်နောက်ကပို့လိုက်ကြတာဟုတ်လားမေတ္တာတွေဆရာတော်မျိုးစုံသံဃာတော်မျိုးစုံဘုရားဓမ္မတွေပို့တယ်ဒါအမှန်ပဲအဲ့ဒီအချိန်မှာမေတ္တာတရားနဲ့သစ္စာတရားတွေအားကိုးရမယ်မေတ္တာတရားနဲ့သစ္စာတရားရဲ့စွမ်းအားဆရာတော်သံဃာတော်တပည့်တရားဓမ္မတွေရဲ့ပို့တဲ့မေတ္တာတွေကိုယ်ကိုယ်တိုင်သစ္စာတွေဆိုပြီးတော့ပြုတဲ့ကုသိုလ်ကံတွေကကိုယ့်ရဲ့အကြောင်းကံလေးကိုပြန်ပြီးတော့ဆက်ပေးလိုက်
ပြန်ဟောနေရတယ်မှန်ပါဟောပြိတ္တိကြိုးလို့တာကမတည်သေးတဲ့ပုဂ္ဂိုလ်အတွက်ငိုနေမယ်အစားမေတ္တာနဲ့သစ္စာတရားတွေမြန်မြန်ပေးလိုက်ပြီးတော့တည်ပြီးသွားရင်တော့အကုန်လုံးကိုဖြောက်လိုက်ပါမှန်ပါဟုတ်လားအဲ့ဒီတည်းမှာမဖြောက်ရမှာတစ်ခုပဲရှိတယ်ဒါရှိတယ်ဆိုရင်အခုကြည့်လိုက်အရှင်မဂ္ဂသဗ္ဗမတိမြတ်လေဒဂါရမရိယနှလုံးသားကိုငြိမ့်ပေးဖို့ရာဇဂျုံကိုပြန်ကြွသွားပြီ အရှင်အာနန္ဒမတိမြတ်လေတာဝတိဘဂဝန်ကြွသည်တခြားတခြားမထေမြတ်လေကိုတင်သားကိုပြန်ကြွပြီဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်စံနဲ့ကုသိဏယောင်ကိုလာရောက်ပြီးတော့ပူဇော်မေးမြန်းကြမဲ့ပုဂ္ဂိုလ်တွေကိုနှလုံးသားကသောကတရားတွေပြည်နိုင်ဖို့ရဲ့အတွက်အရှင်ပုံနာမထေတပါးသာစောင့်လို့နေတယ်တောင်းဝန်မကြည့်ဘူးလားကျေးဇူးပါဘုရားတောင်းဝန်ကြည့်တယ်ဒကာဒကာမတွေရဲ့သောကကိုဖြည့်ပေးရမှသည် ตางารอเม็ดดีเยตางอมเหมนะครับเอาล่ะถ้าอย่างปู่โมโนก็ตางอนตะคู่โหเลยสิ้นซาไล่เดนอกพี่တော့มิตรสุยเนี่ยโกจิ้นซาเดเมรอยี้โกเลยเวโกจิ้นซาโลปုံโนจิ้นสีเนี่ยโกဖြတ်ไปแล้วเตียฮ้อล่ะဟုတ်ล่ะဒီออโตบาลนวยมาဘယ်သူမှမပေးသေးဘူးဆိုပဲလို့ခုတော့อานาเปတော့จောက်เปတော့เตียไว้แล้วตะเว้ซาตะเว้ซาฮ้อเนี่ยอานาเปဆိုอดีตอ๋อအခုလိုမျိုးじゃတော့อามนาလို့ဖြစ်တော့မလားนาเยကိုจောက်เปဆိုอดีต ကြောက်ပေးဆိုတာသိလားဩတချို့ဆရာတော်ကြီးကြည့်လေခုငငယ်ရစာသင်ပေးခဲ့တဲ့ဆရာတော်ကြီးဆိုတော့တပည့်ကပဲတွားရမှာဆရာတွေကလာမှာမဟုတ်ဘူးမြန်မာနိုင်ငံထုံးစံကအဲ့လိုဟုတ်အဲ့တော့တပည့်ပဲချင်းသေးဆိုတာမသိမဲ့ဟေးမောင်ကောင်းကြီးလားမင်းကျန်တဲ့ဘွဲမဟုတ်ရင်လေကွာဒီပွဲလေးတော့ပြေးလိုက်ကွာငါလှုပ်လိုက်တယ်ဆိုတော့လေပရိသတ်ကြီးကြောက်တော့အဲဒီလာတွေကတော့ဒါအာနာပိနဲ့ကြောက်ပေး
ဒီသာဝနာရှင်တော်မြတ်ဘုရားရဲ့အပေါ်မှာလည်းတပည့်ယဟန်နေလူတွေနတ်မြတ်တွေအကုန်လုံးနှမျောကြည်ညိုကြတယ်သို့တော်ပြိတ္တိုင်ဘုရားကိုကြည်ညိုတယ်ဆိုရင်ငိုနေုံနဲ့ပြီးပါမလားပြီးပါဘုရားအဲ့ဒီမှာပြိတ္တိုင်ဘုရားပြိတိဘာ 한다다니베가웨아만디야미고와야다마신카라아바마디나담바디타레마게불라디가니에티쪼로나레마바자네불라베가웨브레달리와쳇다쳇다미도한다나바야타이똥게메레다니이다니여고아카나 ဩတုံမကသင်္ချေသားတို့အတွက်အာမန္တရားမိငါဖျားနောက်ဆုံးစကားမိန်ကြားခဲ့မယ်မှားခဲ့ဘူးလားမှားခဲ့ပါဘူးခဲ့အဲ့ဒီနောက်ဆုံးစကားလေးကပါလေးလေအပမဒိနာမမိမလျော့မပေါ်မတန်ထပ်တန်တဲ့တတိတရားဖြင့်သံပါခိထမင်းတို့တွေသေတဲ့အဖြစ်ပြေဆုံးအောင်နေကြပါမှားခဲ့ဘူးလားမှားခဲ့ပါဘူး
ပြာကတော့ရွှေညာတော်နဲ့တည်နေတယ်ငါဘုရားဘယ်ချိန်ပြင်းနေပါစမယ်ဆိုတာတည်နေတဲ့အတွက်အကုန်လုံးကိုစတက်ပိုင်းစတက်တစ်ဆင်းပြီးတစ်ဆင်းလုတ်သွားလိုက်တာနောက်ဆုံးပြင်းနေပါစံဃာနီစက္ကမိုင်းလေးအလိုအထိရှင်တို့တော်ကမှာခဲ့ပူလားမှန်ပါဗျာအနှစ်ချုပ်လိုက်တော့ပါတယ်ဘုရားဟောဒီမှာငါဘုရားရှင်ကိုရောင်ရလို့တခုတော့အနန္ဒနဲ့ပြေဆုံးတဲ့ပုဂ္ဂိုလ်ကြီးတော်မှာယုတ်တရားနန္တရားကိုယာ
Babia Nagayabi, Nazo Achin Noma, Dwima Dori, Nagayabi, E Agu Nabia, Sakamai Adwe Mafia, Prediba, Sayarome. Tayo, Nabia Lu, Poku Roma, Dina, Shaukwelo, Mayabu Swain, Menu Alo, the Dine, the Dine Pizzo on me, Uyama, Mamine, Nayama, Mamine, Liyama, Mamine, Mamagi. พระญาติมาได้สกาลนี้โดบริตาก็ตริยาเลยครับพระญาติดีจ้ะเลยเนาะดีจ้ะครับโอยะมาတော့မမေ့ပါဘူးခင်ဗျာဒါပေမဲ့ခဏခဏတော့လှအောင်လုပ်ရပါတယ်ဟုတ်လားโอยะมาတော့မမေ့ဘူးပရိသတ်ဥမာတော့မကြောက်ဘူးဟုတ်ပရိသတ်ငါဦးလာပြီလို့မှန်တဲ့ကြည့်ကြည့်ပြီးတော့တောင်းဝင်ကရတာများလားငါမအူအောင်ဘယ်လိုလုပ်ရမလဲလို့စဉ်းစားတာများလား မလီဒါကျတော့ဘုရားဘာသာနိုင်ငံနည်းနည်းဆင်းရဲလို့အစင်မပြေတော့သူများနိုင်ငံနေမှာတော့နေတဲ့အရေးကိုပြန်ပြီးတော့တင်းအောင်ဟုတ်လားပိန်တဲ့အသားကိုလီထိုးပြီးတော့ဖောင်းအောင်အမျိုးမျိုးလှအောင်လုပ်နေတာအဲ့တော့ပြောချင်တာကဖျားရဲ့မှားတမ်းသွားကတော့လူတိုင်းလူတိုင်းကြားတယ်မကြားဘူးလားကြားပါရဲ့ဖျားရဲ့မှားတမ်းသွားလူတိုင်းလူတိုင်းကြားပေမယ့်ဥပုံညာမှားခဲ့တဲ့စကားလေးတွေလူတိုင်းလူတိုင်းကြားလိုက်ရဲ့လားဟု
lo ma ja ga de u bonya ma the mya ga le do da ga da ma paung tu lo ga ni go ma ma bi me pa ga de sa ga li di ma pyo bi me pyo ga de sa ga li di nyin da yin nyin lo ya le cha da yin na thong lo ya me ma ya u la ya ba ya a o sia ma ga u la ya ba ya to do pri dai na ne do ma pyan ga ro pyan do mu ga ni sat sat cha ga da ho ya la ဆိုတော့ကြီးညိုလေးစားတဲ့ဘုရားရဲ့စကားကိုနားထဲမှာကြားပြီးတော့အမြဲကျင့်သုံးတယ်လို့ကြီးညိုလေးစားတဲ့ဥပုံညာရဲ့စကားလေးတွေကိုရလုံးထဲမှာမြင်နေရမယ်နားထဲမှာကြားနေရမယ်တသက်ပြသွားလိုက်တာနမူနာပြသွားလိုက်တာတုံလို့ဆရာကြီးဟုတ်တယ်မလားဟောဘုရားပရိနိဗ္ဗာန်မဆန်ငင်ကဟောခဲ့တဲ့တရားတွေထဲမှာပရိသတ်ကြီးအလိုလိုတရားနာပရိသတ်တည်ပြီးသားဖြစ်တယ်လူတွေအားလုံး โจเตมติနိုင်เนี่ยอย่าเป็นမျိုးရှိနံပါတ်1ကခမရတို့ပြောနေကြတယ်ကျုပ်ကတဏှာကြီးဆိုအမြန်ပြေးနေဟဟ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 
ခာသေတ္တာသောရာလာဂတိသောရာလာဂတိဤတွယ်ပိုင်းချဤငါဘာဤငါဘာအများလူမတိအများလူမတိဘယ်အတတ်မှာကိုတည်ရမယ်ဆိုတာသိနိုင်ရဲ့ဘေယောဂဘေအနာနဲ့တည်ရမယ်ဆိုတာသိနိုင်ရဲ့ဘေအချိန်မှာတည်ရမယ်ဆိုတာသိနိုင်ရဲ့လားဟောဒီတည်သွားကြည့်ရင်ပြိတ္တိုင်ယောအလောင်းကြီးဘေနေရာမှာဘေသုတ်တံမှာစွန့်ရမယ်မိလောင်ခံရမယ်ဆိုတာသိရဲ့လားသိပြီးတော့ရောဘေကိုသွားမယ်ဆိုတာသိရဲ့လားသိပါဘူးဗျာဟုတ်မသိဘူးသို့တော့မသိဘူးဆိုတာဒီကိုကျုပ်တို့ကသိတယ်လို့ကြီးနေမနေဘူးလားအဲ့ဒါကိုဒုပရိသတ်ကိုဥပုံညာကပြောသွားတာမပြောမကြားလိုက်ရပြီမဲ့ဖြည့်နာတော့ရင်မကြားနိုင်ဘူးလားဟေးတဲ့ငါဒီ50နှစ်ပြည့်ရွှေတို့သဘင်ကိုခန္ဓာနာနဲ့နေလို့နဲ့ကျင်းပါခဲ့တယ်ဒီလိုပုံစံလေးဖြစ်မှာလားဖြစ်ပါဘူးဘုရားအေးရွှေတို့ကျင်းပါခဲ့တဲ့နာအခုကျတော့50နှစ်မှာပဲပြေးသွားပြီမင်းတို့မပေါ့နေလို့ပြောခဲ့တာနဲ့မတူဘူးလားဖြစ်ပါဘူးဟောပြိတ္တိဘေအနာတဲ့ရှင်းလိုက်တာ
ตัวไล่ดาตุสิงคโปร์สิงคโปร์เนี่ยอินเดียอเมริกามาเนี่ยบงบงนี่เนี่ยหุบัดดิก็ส่งได้จ้ะล่ะเว้ยหุล่ะ2009ว่าเนี่ยตูเนี่ยส่งน่ะเว้ยมะนิกก็เนี่ยเปลี่ยนไปไม่กล้าเนี่ยตูเนี่ยส่งได้ล่ะเว้ยตลอดปริตัยเบลูอนาเนี่ยเบลูผิดมั้ยสรว่าไม่ติดในอาคาจ้ะเนาะกูต้องชาหมดเลยกูตลอดๆมากๆก็จุตุก็ซะพี่တော့ตูมะอวดชาနေดาล่ะกูอวดชาနေดาดีใจล่ะตูมะอวดชาดามะล่ะกูอวดชาดามะအားရသမီးတွေဆွေတွေမျိုးတွေမမွေးသေးတဲ့မိကလေးကအစကြိုတင်ပွင့်လေးနဲ့ရှားကြတယ်ဟောဒီဘုန်းကြီးတွေလည်းပြိဿရေသာသမီးတွေဇနီးမယားတွေတရားမှမရှိပေမဲ့ဒကာဒမတွေအတွက်ကျောင်းတွေဆောက်ခြင်းနဲ့စီအိုတွေဆောက်ခြင်းနဲ့ဘာတွေလုပ်ခြင်းတွေနဲ့ရှားလိုက်တာရှားရင်ရှားရင်နဲ့ဘိုင်းကနေလဲပြီဆိုတော့ပြိဿဘာလုပ်လို့ရသေးလဲမရဘူးသို့တော်ပြိဿဘေလိုအတ္တမှာတဲ့ဘေလိုနာယောဂနဲ့တရားမှမသိပေမဲ့မိုက်မိုက်ကန်းကန်းနဲ့ရှာနေရတယ်အဲ့ဒီလည်းဆိုတာကဘယ်အချိန်မှသိရမယ်ဆိုတာလည်းမသိပြန်သိရလားအေးနောက်ဆုံးစဉ်းစားလိုက်အခုဥပုံညာဘယ်မှာပြတ်တော့မူလာလဲကဲရုပ်အလောင်းကြီးတွေ့လိုက်အခုဘာတွေ့လိုက်အယိုးပြပဲပြိတ္တိုင်သူ့အယုံလောင်းကိုဘယ်လိုမိသိင်းကြိုခဲ့ပြီးတော့ဘယ်လိုလုတ်လိုက်မှန်းတော့မသိဘူးကိုမြင်လိုက်ရတာအယိုးပြာပဲဟုတ်လားအဲ့ဒီအယိုးပြာတော့တန်ဝင်ကယူတိုင်းကိုအရင်ရှို့ထားတဲ့လူရှိရင်သူ့အယိုးနဲ့ကိုအယိုးတော့ပေါင်းသွားအောင်အဲ့တော့ဘုံဘုံတို့ကဥပုံညာမပြောခဲ့ပေမဲ့ပြောခဲ့တဲ့စကားလေးငင်းအောင်ကြားအောင်ဟေးဟာတကားတော်မသည်ဟာတပည့်သည်ဟာတို့ဒီရှင်တော်မြတ်ဗျာဟောကြားတဲ့တရားတော်လေးကိုလက်ထက်မှနှလုံးသားထဲမှခြင်ထားပေမဲ့ငါတို့ဒီဘေးအသက်အရွယ်ကြမှာဘာလုပ်မယ်ဆိုပြီးတော့ပိုင်ချာနေတာ၄နဲ့အချိန်ကုန်နေတဲ့တည်းပိုင်ချာမနေဘူးလားပိုင်ချာမနေဘူးအမှန်တိုင်းပြောကြည့်ဟိုဒီနေ့တရားတော်အားထုတ်တော့မယ်နောက်နေ့တရားကြီးဆောက်မနေဘူးဆိုပြီးတော့စိတ်ထဲမှာမြင်မြန်ဆုံးဖြစ်ဖြစ်တာများရဲ့လားဟုတ်ဘုံဘုံရဲ့ဖြစ်ပြီးပေါ့ဒီဇင်ဘာကြီးတော့လာခြင်းကြံဆုံးမှလာတော့မှာဟုတ်တို့ကကြိုးပွိုင်းနေဟဲ့ဒီဇင်ဘာလည်းမဖွင့်ဘူးကြံလည်းဖွင့်နေမှာဖွင့်မှာအဲ့ဒါဆိုရင်တော့ဒုက္ခပဲလေဘယ်ကြောင့်သွားမှမသိဘူးလေအောင်မဲလို့တရားတွေဟောနေရမြန်မာနိုင်ငံမှာရန်ကုန်မြို့မှာရိတ်တာတွေအများကြီးပဲပပူနဲ့ဘုံဘုံကြောင့်စားတော့တာစင်ကြီးတယ်ဟုတ်တော်တော်အားရှိတော်တယ်အတရားတော့တော်တော်တွေ့တော့မှဟုတ်လားအဲ့တော့ပြောချင်တာပရိသတ်ကြီးအသက်ဘယ်အရွယ်မှာသိမယ်ဆိုတာလည်းမသိဘူးအနာဘာယောဂနဲ့သိမယ်ဆိုတာလည်းမသိဘူးဘယ်အချိန်မှာသိမယ်ဆိုတာလည်းမသိဘူးဟောအခုဥပုံညာကြီးလေငါတော်မှအိန္ဒိယဘုရားဘူးသွားတာဟိအခုငါပြန်တော်မူသွားလို့ငါအယူအလောင်းကြီးပြောက်မင်းတို့တွေအိုးပိုင်းမှာထည့်လာတဲ့ပြာလေးပဲခူးရတော့တယ်မပေါ်ချာနဲ့မပေါ်ချာနဲ့လို့မှားသွားတာနဲ့မတူဘူးလားမှန်ပါဗျာဥပုံညာဏနာရဲ့အပေါ်မှာတကယ်လေးစားတဲ့တကယ်ကြီးညိုတဲ့တကယ်တန်ဖို့ထားတဲ့ဆိုရင်ကိုတော်တိုင်းနဲ့တခြားနိုင်ငံမှာပြန်လို့တော့မူပြီးတော့အာလုံးသောတရားဓမ္မပေါင်းသူတော်ကောင်းတွေကိုလက်တွေ့မျက်တွေ့ပြန်သွားတဲ့တရားတွေကိုမမြင်လိုက်ရပါပဲမျက်လုံးနဲ့မှမြင်အောင်အာယုံပြုလို့နိုင်တာဆမ်းမှာမကြားလိုက်ရပါပဲဒီစကားလေးကိုနားထဲမှာထည့်ပြီးတော့ကြားရအောင်နိုင်ဆမ်းမှာတဲ့မြင်တဲ့ကြားတဲ့ရဲ့ပရိသတ်တကယ်လေကြီးညိုရာရောက်တယ်လို့ကိုယ့်အတွက်လည်းပြင်ဆင်ရာရောက်ပါတယ်ထိမ့်တတ်ကြမကောင်းဘူးတဲ့ပရိသတ်အကောင်းကြီးအကောင်းကြီးနဲ့သွားတာအခန့်သာလေကြီးနဲ့သွားတာဟုတ်လားဟောပရိသတ်ဖြစ်လိုက်ရတဲ့အဖြစ်တွေကကြားလဲရတယ်အခုသူဘယ်ကိုရောက်မယ်ဆိုတာကတော့ခံမှန်းရင်မရနိုင်ဘူးလားမရနိုင်ပါဘူးတဲ့တော့ကဲဘယ်ကိုရောက်မယ်လဲပြောဟမ်ဘယ်ကိုဟောတတ်ပြီဟာနိဗ္ဗာန်ဟာနိဗ္ဗာန်မဆိုးဘူးခင်ဗျားတို့လည်းအတော်လေးတော့စောအပ်တတ်နေပြီဟုတ်လားကဲဒါဆိုရင်ဥပ္ပုံညာကတော့နိဗ္ဗာန်ရောက်မယ်တချို့ကလည်းတတ်ပြီရောက်မယ်ကိုအောင်အခုနေတော့ထွက်သွားရင်ပဲရောက်မှာဒီပြီးတော့ဟောမဆိုးပါဘူးခင်ဗျာရောက်ရောက်မဆိုးပါဘူးဟုတ်လားအဲ့ပရိသတ်ကြီးပြောချင်တာကသူကသတိပြသွားပြီနော်သူကသတိပေးခဲ့ပြီဒါကြောင့်ဥပုံညာကိုရည်ညွှန်းပြီးတော့မြင်တတ်ကြားတတ်ပါစေဆိုတာအဲ့ဒါပြောတာပရိသတ်ကြီးအတတ်ဆိုတာလဲ50တန်းနဲ့အလွန်တူတောင်းနေတယ်အလွန်အောင်မြင်နေတဲ့အချိန်နှမျောလိုက်တာဒါတကယ်ရင်နေရစကားပါဘာမှလည်းမျောလင့်တာမဟုတ်အသာသနာမှာလူတကာဓမ္မတွေနှလုံးသားကိုအေးစေတဲ့တရားကိုတကယ်ဟောပေးနေတာလဲကိုယ်တိုင်သိတယ်တကယ်အေးနေတဲ့ပရိသတ်တွေနောက်မှပါနေရလဲသိတော့ဩတော့တကယ်သာသနာမှာအကျိုးများတဲ့တပါးတော့ရှင်းသွားပြီနှမျောပါလေသို့တော့ပ
ဘလောက်ပဲနှမျိုးမျိုးဝိနကပြောသလိုဘေအသက်ဆိုတာပြောလို့ရတယ်ဘေအနာဘေအခြေအဲ့ဒီပြောမရဘူးဆိုတာတွေကအခုမှဟောနေတာလားဘုရားဟောခဲ့တာဒီဒါကြောင့်ရှင်တော်မြတ်ဘုရားဟောကြားခဲ့တဲ့မတိချင်းငါမျိုးကိုတော့ငါတို့ဆရာတော်ကလက်တွေ့ပြသွားပြီးအေးငါတို့အားလုံးလည်းပဲဘေအခြေမှာဘယ်လိုယောဂနဲ့ဘယ်နေရာမှာသိရမယ်ဆိုတာမသိနိုင်ဘူးတဲ့ဒါကြောင့်ပရိသတ်မသေးခင်မှာဖာလုတ်ကြမယ်မသေးခင်မှာဖာလုတ်ကြမယ်ကဲအကုန်လုံးအောက်မှာသီလရှင်ဟောဆုံးတယောက်တစ်စုံဝေမယ်တဲ့မနက်ကဘရုံတုံးလို့သီလရှင်ဟောကြဆိုတပည့်တော်တို့ကဟောချင်ပါလေအရှင်ဘုရားတရားဝင်လူမစီမဆိုလို့မဝတ်တာပါပြောမယ်ဆိုတော့ဟုတ်လားအဲ့ဒါပဲပရိသတ်ကြီးဘုမောကငိုနေတဲ့မျက်ရည်တွေတိတ်စေခြင်းနဲ့ငိုနေတဲ့မျက်နှာတွေပြုံးစေခြင်းနဲ့ဘာဖြစ်လို့လဲဆိုရင်အကုန်လုံးကဒီနန်းကိုသွားကြရမှာတွေးကြည့်လိုက်နောက်တစ်ခုလေးကွန်ပဲလုပ်ကြည့်ရှင်တော်မြတ်ဘုရားရဲ့နောက်ဆုံးပန်းတိုင်ခရောက်သွားကဲဥပုံညာရဲ့နောက်ဆုံးပန်းတိုင်ကြီးဘုမောတို့မမြင်နိုင်တော့လည်းပဲခံမှန်းရင်တော့မရဘူးလားပရိသတ်ရဲ့သူ့အစဉ်ကိုသူသိလိမ့်မယ်။နိဗ္ဗာန်ဆိုတော့ကျွတ်တို့ကမပြောရင်ပဲပရိသတ်ရဲ့အနိမ့်ဆိုတာကိုရောက်နိုင်မလား။အမြင့်ဆိုတာရောက်နိုင်မလား။အမြင့်ဆိုတာရောက်နိုင်မယ်။ပြောလို့လားကမတိချင်းတရား၅ပါးနဲ့နေရပါလျက်ကင်နဲ့တိတိကြီးပုံစံနဲ့မိနေမယ်ဆိုရင်ပရိသတ်ရဲ့ကိုယ်သွားရင်ဘယ်သွားရမယ်မှမသိလိုက်ဖြစ်နေမယ်။ဟုတ်လား။ဒါကြောင့်ဥပုံညာကတော့တတိပြလို့ဆုံးမသွားပြီ။အဲ့ဒီဆုံးမကြက်လေးကိုပဲလိုက်နာရင်းနဲ့အငိုတွေတိတ်လိုက်ပါတော့မိမိလုံရမယ့်တောင်းကိုမိမိလုံဖို့စဉ်းစားပါရှင်တော်မြတ်ဘုရားလည်း45ဝကာလပတ်လုံးဘုရားရှင်တစ်ပါးအနေနဲ့သာသနာပြုသွားလိုက်တာလူတွေနဲ့ဒီရဲ့နှလုံးသားတွေကသောကအပူတွေကိုကင်းစေခဲ့တဲ့ဒေါသညောင်းတွေကိုနှုတ်ပေးခဲ့တယ်နှလုံးသားမှာကင်းနေတဲ့ကိလေသာတွေကင်းပြီးတော့ယဟန္တာဖြစ်သွားတဲ့ခေတ္တတွေလည်းမြောင်များစွာသောတာပန်သကရာဂံအနာဂံဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာတဲ့လောကထဲမှာအာသာနိယရဏတဘာထုံကားလိုက်တာလောကငြိမ်းချမ်းသွားပါလေဟောဥပုံညာဆိုတဲ့မတိမြတ်တဘာသာသနာမှာထုံကားလိုက်တာကျန်တာမကြည့်နဲ့သာသနာတော်မှာဘယ်သူမှယူသွားလို့မရဘူးဒီအဆောက်အဦတွေနောင်သာသနာအစင်ဆက်တန်ဖိုးရှိရှိသာသနာပြုလို့ရမှာတော့ဘူးပရိသတ်ရေကုမ္ပဏီထောင်ပြီးတော့စီးပွားရှာပြီးတော့ဆောက်သွားတာမဟုတ်ဘူးကိုဟောတဲ့တရားနဲ့ရလာတဲ့ဓမ္မပူဇာနဲ့ကျုပ်တို့ဆောက်ကြရလားအဲ့တော့ပရိသတ်သာသနာတော်မြတ်ကြီးအတွက်သာသနိကဆိုတဲ့ရုပ်ဝတ္ထုတရားကြီးမြောင်များစွာထားခဲ့တယ်သာသနာတော်ကိုကြီးညိုလေးစားတဲ့ယဟန်တပည့်တွေလူတပည့်တွေမြောင်များစွာရဲ့နှလုံးသားမှာကိလေသာငြိမ်းချောင်တရားတွေကိုဟောကြားပြသွားခဲ့တယ်ဘုရားရှင်တဆူလုံးတလောကလုံးကိုအော်အော်တောင်းလင်းဖြစ်အောင်မပြုတ်နိုင်ကြပေမဲ့လောကတခွင်းရဲ့စိတ်တည်သာလေးတော့ရှင်းလင်းအောင်လုပ်သွားနိုင်ခဲ့တယ်။အဲ့ဒါပဲဒီတော့ကျွတ်တို့ကလောကကောင်းကျိုးပြုတ်သွားတဲ့မထေရဲ့တပည့်တွေပိသစွာလောကကောင်းကျိုးတွေငါရောဘာလုပ်ပြီးပြီလဲလို့စဉ်းစားဖို့မကောင်းဘူး။ဟုတ်ပါဘူးဗျာ။ဟိုနေကြမယ်စာအရှင်ဘုံညာနန္ဒမထေရမြတ်တို့ဘုရားရှင်ကိုရောမြတ်တို့မိန့်ကြခဲ့သလိုအပမဒေနာသမ္ပါဒိဌမိမိရောရောကြီးနဲ့မနေပါနဲ့ပော့ပော့ဆဆာကြီးနဲ့မနေကြပါနဲ့အချိန်မရွေးသေးမယ်ဘေးကအပြေးကိုစီလာနေတယ်ဟုတ်လားဘုရားရှင်ကိုကြည်ညိုတော့ဘုရားစကားကိုနားထောင်ရမယ်ဘုရားရဲ့တပည့်သာဝကကိုကြည်ညိုတော့ဘုရားစကားရောဆရာစကားရောနှမျိုးလုံးကိုနားထောင်ရမယ်ဒါကြောင့်မမြင်ခဲ့ပေမဲ့မြင်တဲ့ပုံစံမကြားရပေမဲ့ကြားရတဲ့ပုံစံနဲ့ဩငါတို့ဆရာတော်ကတော့ကိုယ်တိုင်ပြောင်းပုံစံပြပြီးတော့ဒီဘဝကထွက်သွားပြီးဘေယောဂဘေအချင်းဘေနေရာမှာသိရမယ်ဆိုတာပฏิဘူးဆိုတာကိုငါတို့ကိုလက်တွေ့ပြသွားခဲ့ပြီတဲ့သို့တော်ပရိသတ်ရဲ့သူ့တုံဆောင်ချက်တွေကတော့ဘေနေရာရောက်မယ်ဆိုတာခံမှန်းနိုင်ပြီကိုကြိုင်လဲဘယ်နေရာသွားမယ်ဆိုတာပရိသတ်ကြီးစဉ်းစားလိုက်တော့ဘယ်နေရာသွားကြံလဲအင်းနေလေးမမြင်ဘူးလားမလျှော်ဘူးညောင်းစီပဲဟုတ်လားနိဗ္ဗာန်ကတော့တရားမှမလျှော်ခင်ဗျားတို့နဲ့ကြုံတွေ့တော့အယူဝါဒမတူကြုံတော့ကတော့လေးခုမှတော်တရားစကားလေးဖွင့်လာတော့
Nibbana lungwa madwajin nibba Lehu miyoko gama saumene Tadam tadam madwajin mare Eta abritai, eta abe, pyojinaga Kutuare lanlego kurai mannai bo malohuna Sayada bhikkhave pissawe padi Mapama dada bhikkhave pissawe padi Nari no ma au hota Bhikkhave prita liwa chitta chitta mito Dome ten chitta chitta mito di Mapama dada tayo sen vipyo swin Mwivit mika yoga tenu mani japa gongle Kya mene Mene re re Kajam vayaga mabine lo magena Pajau mina, na nayo se, tami nayo se, sui nayo se, pisi nayo se, longa nayo se, yadu nayo se, nayo se, miyoso nge, ko toaya me lankhye dwe, ko lumya bo mi ni dhate. Agu mami wo madhuwa paage ne. Hayata sure na. Hayata le, madware, uponya nandaga le, padware, paritai mi ni re soye. พระยาสกาเนี่ยเสียสกาโหนาท่องเนี่ยดูครบมั้ยล่ะครบครับพี่ไม่มีบาเนี่ยหรอล่ะปิสาตัยเวจีสระติไม่จิตไหนเนาะตีจิงยอมมานอกกาละนายเวปฏิตารีเนาะงาอัตตยเวงเงเงยวยวยตริกองเสียจำมาเสียกาละดงงาทานะริอายาปายะไม่อยู่ไหนเกหูตีละริดงโยงจูซาโลบ่สอดตีไหนเกหู ภาวนาเตียรี่ยิตามโยสมานี้ไปนี่ไปแม้งาบ่ปวงญาณไหนเกกูโลมาอวดะปูเสิงโดตะโดมนะภิญตอกพะญาณเตนโลบ่ผิดจะบากุเลยปริตัยอุปัญญะโลเฉ็จชินตีตวาดาบ่หุบไปแม้หลุไรหลุไรบ่ผิดมะเลยเอออนาเปโยคะเนี่ยตีมันไม่ตีတော့ปริตัยเอี่ยเนี่ยเลี้ยปี กูก็บ่รู้บ่มหานัยเนาะกูโซเรอาคาจ้ะรอกูบ่ลุกแก่ได้ฐานะกูบ่ผิดแก่ได้ตีละกูบ่ปวแก่ได้ภาวนาฤทธิ์ด้วยหนองดาไม่อยากล่ะครับไม่อยากหนองดาอยากได้ดิถ้าจ้ะไอ้อาจารย์นี่ฮ้อจริงเลยอาชีพอ่ะไม่อยากหรอกกูโกไดแม้ปริตัยไอ้หนองดาก็เนี่ยอเมี้ยกูยุบถั่วแก่อ่ะกูโกได้ไอ้อะไรเลยพี่สุฮาตีร่อมแก่งาตีร่อมแก่เบลุตีมะเลยกูอ่ะกูไปไล่ 나รองเตียมาတော့บ่ทุรอดมาเลยอเมไม่ใช่ปิสิมากุ้ยไม่ใช่ญาติแม่งไม่ใช่ฮะอกุโลงะยุบเนี่ยแน่ๆเว้ยใช่ดอบีงะอ่แม่เนี่ยเว้ยงะตีรอดมั้ยဆိုပြီးတော့ปริตัยกูอ่แม่กูสောက်ชะบีกูอ่กูตันยอเซอกุ่งเผ็ดอกุ่งกัดตองลุบไล่ได้เฉยๆมายุบเนี่ยใส่เนี่ยเหยียบพี่แล้วกูบ้งงานนี่ก็กုံนี้ล่ะไม่เข้าดอกเปลี่ยนเสร็จล่ะนะอะไรอย่างเงี้ยมาอะไรงาတော့ดียูกาเนี่ยกูนอกเนี่ยตุยอ่ะบลาจีนี่เว้ยตีรอ
အဲ့ဒါကသူများတော့ကိုယ့်အတွက်ပြန်ကြည့်လိုက်တော့ဟင်ငါကျောင်းလည်းမပြီးသေးဘူးအမလေးငါဒီလာလည်းအဘတ်တော်ရှိအောင်မဲ့တင်နေမင်းငါဒီလာလည်းသောတာပန်မဖြစ်သေးဘူးဆိုရင်ပြိတ္တာရေငိုမလားရေမလားပြိတ္တာရေကိုယ်တည်ဖို့တော့ကိုယ်တတိမပါဘူးဆိုတဲ့ဘဝတော့လွန်ဝန်းနေစရာကောင်းတယ်အဲ့ကြောင့်ဥပုံညကိုယ်တိုင်းကမှားသွားတဲ့စကားလေးကိုမမြင်ရပေမဲ့မြင်အောင်မကြားရပေမဲ့ကြားရအောင်တတိထားပြီးတော့
ตุงโกไลเมติปะปิรอเปียนลอนอมูปะปิรอตัตติเปียตวาเกบีอารุเลเผชิญเบเนียเบยอกาเนติอารุเยยอลองเนอโยปะเบเนียมาฉะยามะมะติดาโกติบาเลยะเกเนเอตันยอเซอมุติยาริเนมิเมจีเนจาเมซอเยปริตัยเอริเมเจงกาโกโกอัตถะโกโปสีมาลาออกโกโปสีมาลาเอดาจองเอโกวามา นิพพานတော့မရှိဘူးဟုတ်လားကိုယ်ကနိဗ္ဗာန်သွားမှလာနတ်ပြေသွားမှလာမေဘယ်သွားမှသူကနိဗ္ဗာန်ပြေချာဟုတ်လားအဲဒါဆိုရင်တော့နိဗ္ဗာန်သွားမယ်ပုံကိုယ်လေးကိုခေါ်ရတာမောပြပါပြီဒါကြောင့်အလုံးကိုပြောခြင်းပါတယ်ညင်ယောင်ညင်တတ်ကြတတ်နိုင်ပါစေဆိုတာသဘောပေါက်ပြီလားပါပါဘုရားပြောတဲ့စကားကိုပဲဥပုံညာကနှုတ်ကအနိကစေကာနိပြန်တော်မူကနေမပြောခဲ့ပေမဲ့ပြောလိမ့်မယ် ပြောတဲ့စကားလေးကိုတို့ပြိတ္တကမြင်တတ်ကြတတ်ရင်ဖြင့်သူ့အတွက်လဲကြီးညိုရာရောက်တယ်လို့ကို့အတွက်လဲပြိတ္တရင်ဆရာကောင်းတပည့်တန်ကောင်းပါရာရောက်ပါမယ်ဘုရားလူသေးလားဘုရား
အရှင်အာနန္ဒာကိုကြောင်းတောင်းတတ်တာတတိပေးတယ်ဆိုရင်အားလုံးကိုလည်းမေဇိမဘုံကြီးတို့ကနတ်မဟုတ်ပြီမဲ့တတိပေးရမှာပဲမှန်ပါဗျာနှမျိုးတာဘောခင်ဗျားတို့သိတယ်ဆိုတာကဘုံကြီးတစ်ပါးရဲ့တန်ဖိုးတရားဟောကောင်းတာတော့ပဲတွေးတယ်မှာကျွတ်တော့တန်ဖိုးတွေသိတာတော့ဘုံနှမျိုးတာဘောသို့တော်ပရိသတ်ကြီးနှမျိုးစရာတွေကြီးပဲခုလိုပဲပြောင်းပြောင်းမှုတာကိုရောနှမျိုးရင်းနဲ့ဗာဖြစ်မှာလဲမှန်ပါ
ဘဝတန်တရာအတွက်လည်းအေးပြုံးပြုံးလေးနဲ့ထွက်သွားနိုင်မယ်ဟုတ်လားဧကဝေပရိသတ်လေးပါချစ်သားချစ်သမီးတို့လုံးမသိချစ်သားချစ်သမီးတို့သည်မပမာတထာတန်ရောစင်ဝိပျော်ရွှင်မွေ့၍မိင္ကာယောဂသင်တို့မနေတိုက်ကြပါကုန်လေပိစ္ဆာတည့်ရွေးခြင်းအစရာသိမကျင့်နိုင်လောက်သိခြင်းရောက်ပနောက်ကာလ၌ဝိပရိသာရိနောအသက်ရွယ်ငင်းငယ်ရွယ်ကျန်ကျန်မာမာတတိကောင်းစဉ်ကာလလုံးငါကိုမပြုတ်ဖြစ်ခဲ့တဲ့ဌာနသီလဘာဝနာကြောင့်ဒီတွေးပြီးတော့နှလုံးမသာစိတ်ဆင်းရဲတာတွေမဖြစ်ကြပါကုန်နဲ့ယရာဣတိကဝတ္တုမကံသင်ချစ်သားချစ်သမီးတို့အတွက်အနုသာသနီငါဘုရားရှင်ကိုယ်တော်မြတ်တိုင်ကိုယ်တော်မြတ်တိုင်ဆုံးမခဲ့တဲ့အဆုံးအမဖြစ်ပါပေ။ဒီနေ့သောဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဩဇာကရုဏာရှိသောမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပေသတည်း။ပရိသတ်ရင်ဒီလောက်ဆိုရင်ရပြီလားကြားရောက်ပြီလားကြားရောက်ပြီပြောလိုက်မယ်တဲ့ဥပုံညကမှာသွားတယ်ငါဟောဒီမှာတည်သွားပြီတဲ့ဘယ်လိုတည်လဲဆိုတာနေလို့တွေအလုံးတည်ကြပြီငါတည်သလိုတစ်ချိန်ချိန်မှာတစ်မျိုးမျိုးနဲ့တည်ရရမှာမတည်ခင်ကိုယ်အလုံးကိုယ်လုံးလို့ပြောခဲ့တဲ့စကားလေးညင်တက်ကြားတက်နိုင်ကြပါစေနော်ဣသိတံသုတ္တဗုဒ္ဓေတသုနေတဝါဓမ္မဒေသနံအဘိနန္ဒနသိတေနသာဓုသာဓုတိပါဒထာသာဓောတယနာလာကြပါလေညာတကဓမ္မပေါင်းသူတော်ကောင်းတို့ဒုမေသိသူတော်ကောင်းအပေါင်းတို့သည်သုတ္တဗုဒ္ဓေနဌာနသီလဘာဝနာပြပြတို့ကိုဘုသူတ္တပြပြကိုပေးစွာနိုင်သောမယရှင်ကိုယ်တော်မြတ်ကြီးအဓမ္မသတိကံအတ္တတော်မှာဒေသီတတဆင့်ခန်းကားဟောကြားတော်ဟိမန္တမဒေသနံရှင်တော်မြတ်ဗျာပြောကြားရဲ့စကားလေးအတိုင်းပဲဥပုံညာနန္ဒပြောကြားခဲ့တဲ့စကားလေးဒီအမှုရားလေးဒီကိုမြင်တတ်နိုင်ဖို့ရန်ကြားတတ်နိုင်ဖို့ရန်ရည်တံအာယုံပြုဟောကြားတော်မြင်တတ်ကြားတတ်နိုင်ကြပါစေအမည်ပေးနိုင်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဲ့ဝါကောင်းစွာယုတ်တင်နာကြကြကုန်ပြီသည်ဖြစ်၍အဝိနန္ဒနစိတ်တင်နာအလွန်နှစ်သာရှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဝိနန္ဒနစိတ်တင်နာဟောရီကိုတော်ငါတို့ကတော့သူတရားဟောမယ်လို့သတင်းကြားတာနဲ့အဝေးကြီးကလာခဲ့ရတယ်။အောင်မယ်လေအခုတော့သူပလင်မောတဲ့တုန်းကပြောတဲ့အတိုင်းတနာယီမှတကယ်တနာယီလေးခေါ်သွားတယ်တော်လို့နိုင်လေးနေတဲ့စိတ်ထဲမှာမကျင်တတ်တာလေးများဝင်လာမယ်ဆိုရင်ပရိသတ်ရေအပြစ်တော်မဝင်လေးနဲ့မြန်မြန်လေးပြင်ကြပါဟောဒီကိုယ်တော်တရားဟောရမယ်အချိန်မရောက်ပင်မရောက်ညာတော်လဲမိုက်မိုက်ကန်းကန်းနဲ့ဟောနေလိုက်တာပရိသတ်ကိုပြုံးပြပေမဲ့ငါကောင်းတဲ့ကသူကဘယ်လိုရှိလိမ့်မလဲရဲ့လို့တထိတ်ထိတ်တပြားပြားနဲ့ဟောနေရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြပါပြီဒါကြောင့်နှလုံးသားရင်ကိုယ်စင်စားအသွေးသားရင်ကိုယ်စင်စားငါတို့များသွေးလေးတက်ပြီဆိုရင်ဘယ်လိုနေလဲလို့ကိုယ်ကိုယ်ပြန်တွေးပြီးတော့ရေးရေးလေးပြန်ပေါ်ရင်စိတ်ထဲမှာချစ်ခင်တဲ့စိတ်လေးတွေအမြန်ဝင်ကြီးကြီးလင်းလင်းကြီးကြီးနက်နက်ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကျွေးကြော်တန်ကိုပါတထာသုံးကြိမ်သုံးဝနှုံညွှတ်ထား၍ကောင်းစွာမသွေကျွင်းလိုက်ကြလေကုန်ရ